ช่วยๆเชียร์นี้พี่ญาแกนานี่จุโซบาเลยทีนี้มาจนก็ iPhone เนี่ย Facebook กับวิดีโอฤโก HD บายาออนดาวน์นี่ก็ทีนี้ปะปะจินเนี่ยอ่ะสอเราเพฟฟินเบราว์เซอร์นี่ก็ต้องมั้ยเพฟฟินเบราว์เซอร์ของเราบารู้ต้องอย่างเลยสอ Safari หรือ Firefox ตัวส่วนยินตัววิดีโออีอ่ะดาวน์ไม่ตั๋วเบเนี่ย Play ဖြစ်ตั๋วได้ด้วยบ่เนาะเราเพฟฟินเบราว์เซอร์นี่ก็ต้องပြီးတော့ fdown.net ကနေดาวน์นี่ကိုပြပြจินเนี่ยอ่ะสอအရင်ဆုံးကျွန်တော်တို့ App Store ကနေPerfume browser လေးကိုတစ်ချက်သွားတောင်းရအောင်เนาะအဲ့တော့ကျွန်တော် App Store ကနေဒီ search box ကနေရှာလိုက်မယ်ပေါ့เนาะ PUFFIN Perfume browser เนาะပြီးရင်ကျွန်တော်တို့ install လေးတစ်ချက်သွင်းပေးမယ် Okay เนาะ install သွင်းပြီးတော့ပြီးဆိုရင်ကျွန်တော်တို့ Perfume browser လေးကိုတစ်ချက်ဖွင့်လိုက်မယ်ကျောင်းဖွင့်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီ welcome screen လေးကို setup wizard တစ်ချက်ခါတိုင်းလိုပဲတစ်ချက်ကြော်လိုက်မယ် mobile site ကိုပဲယူလိုက်မယ်ဒါဆိုရင် perfume browser ကိုရောက်သွားပြီ perfume browser ရပြီဆိုရင်ကျွန်တော်တို့ facebook က down ချင်တဲ့ video တစ်ခုကိုတွားရှာပြီးတော့ ascend down ကြီးရအောင်เนาะအဲ့တော့ကျွန်တော်အခု facebook ကိုတွားမယ်ပြီးရင်ကျွန်တော် share ထားတဲ့ video ascend တစ်ခုရှိတယ်ဗောနော်ခုဒီ video လေးပဲထားလိုက်အဲ့တော့အဲ့ဒီဗီဒီယိုရဲ့သတ်မှတ်ချက်ကတင်ထားတဲ့သူဒီ profile ဆိုရင်လည်း public နဲ့တင်ထားတာဖြစ်ဖို့လိုတယ်။အဲ့ဆိုတော့အဲ့လိုမျိုးဗီဒီယိုတစ်ပုဒ်ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်။နှိပ်ပြီးသွားရင်ဒီအောက်က share ပါနော်။ဒီလူပုဂ္ဂိုလ်ကနေပြန် share ထားတဲ့ဟာမဟုတ်ဘဲနဲ့မူရင်းဗီဒီယိုအရင်ဆုံးတစ်ချက်နှိပ်ပြီးတော့ဖွင့်မယ်။ဖွင့်ပြီးသွားရင်ဒီ share ကိုနှိပ်လိုက်မယ်ပါနော်။အဲ့ share ရဲ့ဒီ online လေးမှာ more option ဆိုတာတွေ့လိမ့်မယ်။အဲ့ဒီ more option ကိုတစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ဒီမှာ copy ပေါ့နော် copy ဆိုတဲ့ account လေးကိုနှိပ်လိုက်မယ်ဒါဆိုရင်မူရင်း video ရဲ့ link ကိုကျွန်တော်တို့ရသွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ခုနကတော့ perfume browser ပေါ့နော် perfume browser ရဲ့ဒီ address bar ပေါ့ address bar ကနေ fbdown.net နဲ့ fbdown.net ဆိုတဲ့ website ကိုသွားမယ်ဒီ website က facebook link တွေထည့်ပြီး download ရတဲ့ website ပေါ့เนาะအဲ့ fbdown.net ကိုတွားပြီးတော့ဒီ dashboard ပေါ့เนาะဒီ dashboard ထဲမှာကျွန်တော်တို့ခုနတုန်းက video ရဲ့ link ကို paste ချပြီးတော့ download ကိုနှိပ်ပေးမယ်ဒါဆိုဒီလိုမျိုးအတန်းလေးပြည့်သွားရင်ကျွန်တော်တို့ခဏစောင့်နေမယ်ဒီဒါဆိုရင်ကျွန်တော်တို့ video down ဖို့ရပြီအဲ့မှာ download video ကin normal quality ရဲ့ hd quality ရဲ့ဆိုပြီးတော့နှစ်မျိုးတွေ့တယ်အမှကျွန်တော်တို့ကជីជី down ချင်တယ်ဆိုရင်တော့ download video in hd quality ပေါ့เนาะဒါလေးကိုတစ်ချက်နှိပ်ပြီးတော့ down မယ်ဆိုရင်သူကရွေးပါတယ် google drive ထဲကို down ထဲမှာလား local storage ထဲကို down မလားဆိုရင်ကျွန်တော်တို့က phone နဲ့ down ချင်တဲ့အတွက်ပေါ့เนาะ local storage ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ menu key လေးကိုနှိပ်ပြီးတော့ဒီ download ကိုကြည့်မယ်ဆိုရင်ဒါစပြီးတော့ down နေတာကိုကျွန်တော်တို့တွေ့ပါလိမ့်မယ်ဒါဆိုဒီဗီဒီယိုလေးကဒါ line ချင်းတွေပေါ်မူတည်ပြီးတော့ပေါ့နော်အနည်းမြန်လေးရှိမယ် VPN ပေါ်မူတည်ပြီးတော့အနည်းမြန်လေးရှိမယ်အဲ့ဆိုကျွန်တော် perfume browser မှာခဏတိုင်း website link ကိုတွားစရာမလိုအောင် setting chain လေးကိုကျွန်တော် set ပြောပြမယ်အဲ့ဆိုကျွန်တော်တို့ဒီ perfume browser ရဲ့ဒီ tab တွေကိုတစ်ချက် step page ကိုပြန်တွားလိုက်မယ်ပေါ့နော် step page ကိုပြန်တွားပြီးရင်ကျွန်တော်တို့ bootmap မှတ်ဖို့လိုတယ်အဲ့လိုမျိုးကျွန်တော်တို့ bookmark map ဖို့အတွက်ပေါ့နော် fbdown.net ကိုတစ်ချက်ပြန်သွားလိုက်မယ်နော် fbdown.net ပြီးအဲ့ fbdown.net ကိုသွားပြီးသွားရင်ကျွန်တော်တို့ဒီအပေါ်ဒေါင်းอ่ะပေါ့နော် menu key လေးကိုတစ်ချက်နှိပ်ပြီးတော့ add bookmark ပေါ့နော် star လေး add bookmark ကိုတစ်ချက်နှိပ်ပေးမယ်ပြီးရင်ကျွန်တော်တို့ add ကိုနှိပ်ပေးမယ်ဒါဆိုရင်ဒီ fbdown.net ကဒါဒီ star ပေါ့နော် star လေးကိုနှိပ်ပြီးတော့အောက်ဆုံးကိုဆွဲချကြည့်မယ်ဆိုရင် fbdown.net ရဲ့ဘွတ်မတ်လေးပေါ်နေပြီအဲ့တော့ကျွန်တော်တို့အောက်ဆုံးမဆွဲချချင်ဘူးဆိုရင်အပေါ်ဆုံးတင်ထားလို့ရတယ်အဆက်30ကိုနှိပ်ပြီးတော့ဒီ add ကိုနှိပ်မယ်နှိပ်ပြီးသွားရင်ဒီကောင်လေးရဲ့ဒီ menu လေးကိုကင်ပြီးတော့ပေါ့နော်အထက်တွေကိုတင်ပလိုက်လို့ရတယ်သို့မဟုတ်တခြားဘွတ်မတ်စာလေးတွေကိုနော်အမိုက်ပုံနဲ့ထည့်ပလိုက်လို့ရတယ်ပြန်ဒန်းပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့က perfume browser ကိုဖွင့်ပြီးတော့ဒီ star bookmark ထဲကိုတွားလိုက်တာ ਨੇ facebook video download တာဆိုတော့ bookmark link ကဝင်နေပြီဆိုတော့
โอ้ address tape ดอตัวเสียไม่รู้เราอู้ perfect browser พ่นไหมพ่นพี่ตัวเองจะเราดีพอแม่บ่าวที่ใช้ตัวบล็อกมา Facebook download เราในไลน์ด้านเนี้ย Facebook down พอเว็บไซต์จ้าลาวีเอามากูใจเด้ Facebook กับวิดีโอเลยดีตัวแค่ยังบ่เนาะตัวแค่ยังแชร์เอาที่ใช้ในบล็อกโม่ในไหมพี่ยังก็พี่ยังในบล็อกมาขนาดเราอ่ะ perfect เด็กอ่ะ fe down พอแม่กูจะใช้ในบล็อกเนาะลิงก์เลยจะเราไปช้าไหมไปชาร์บิโร่ดาวน์โหลดกดในไลน์ด้านเนี้ยดาวน์โหลดวิดีโอ HD ดาวน์โหลดวิดีโอ normal quality ช่วยบิโร่จันนารู HD ย่อ normal quality ย่อช่วยบิโร่ดาวน์โหลดจำมาพิพาเลยถ้าสิ่งจันนาคุ้มเนี่ยเอาที่วิดีโอส่วนน้อง normal quality เนี่ยไปดาวน์ไลน์ไหมเป็น local story กูช่วยไลน์ไหมถ้าสิ่งจันนารู้ที่ดาวน์โหลดเข้าเราจะวิ่งจีเมย์ส่วนนี้แต่วิดีโอเลยแต่เป็นบิโร่ดาวน์ตัวเราก็ตัวยามาพิบาร์เลยแต่เอาการวิดีโอส่วนใหญ่สนามันนี่ก็เตะเชื่อ MB ส์รอแต่ HD quality ก็ใช้ในนั้นพิบาร์เลยที่วิดีโอเลเรียไฟล์เท่าก็ไม่ยาวเดียวส่วนเนาะแต่ชั้นในวิดีโอ save to file บ่เนาะ save to file ในแม้ PM วิดีโอยันนั้นแม้ก็ rename page นั้นตัวชั้นในวิดีโอบ่เนาะไปรู้ยากเลยถ้าลูกคะแนนนี่มาเข้าไปในแต่คู่คู่บ่เนาะนั่นแม้ไปวิดีโอ10ในวิดีโอแต่ชาร์ฟโฟลเดอร์ไม่ยุ่ยรอบุส่วนเนาะที่on my iphone เนาะ on my iphone ช่วยบิโร save โหลดยาได้ตัวโฟลเดอร์ติดซอกจริงแล้วโฟลเดอร์ติดซอกไล่บ่เนาะ fb video บ่เนาะอะลุโมโฟลเดอร์ติดซอกอยู่ fb video แล้วก็ตะชั้นในบิโร save ตวินโหลดชาบาบิไฟล์เนี่ยมา fb video ဆိုပြီးတော့ကျွန်တော်တို့ folder ရောက်နေမယ်အဲ့ဒီ video ကိုကျွန်တော်တို့ photo library လဲရောက်စေခြင်းလဲဆိုရင်တော့ကျွန်တော်တို့ဒီ out down ကများလေးကိုနေပြီးတော့save video ပေါ့เนาะ save video လေးကိုနှိပ်လိုက်တယ်ဆိုရင်ဒါကျွန်တော်တို့ photo library ထဲမှာတွားပြီးတော့ပေါ်နေမှာဖြစ်ပါတယ်အဲ့တော့ဆိုတော့ဒီ video လေးကတော့ဒီလောက်ပါပဲဒီ video လေးကမပြီးသေးဘူးဒီ video လေးထဲမှာနောက်ထပ် app တစ်ခုနဲ့ Facebook က video တွေကို download ပြပြမယ်ဒီကောင်လေးကကျတော့လွယ်တယ်ဒါပေမဲ့ Facebook account login ဝင်လာဖို့လိုတယ်ဒီကောင်လေးရဲ့နာမည်က friendly social လို့ကျွန်တော်တို့ရှာလို့ရတယ်friendly social browser ပေါ့เนาะ friendly social browser လို့ရှာပြီးရင်ဒီလူကောင်လေးပေါ့เนาะဒီရုပ်ပုံလေးနဲ့ browser လေးကိုကျွန်တော်တို့ down လိုက်မယ်ဒီကောင်လေးကကြောက်လွယ်တယ်သူ့မှာ down ပြီးတာနဲ့ချက်ချင်း photo library တဲ့ကိုချက်ချင်းတန်းရောက်ပြီးနိုင်တယ် import ပြန်ထည့်စရာမလိုဘူးပေါ့เนาะဒါပေမဲ့ဒီကောင်ကကျွန်တော် down ဆန်းကြည့်တဲ့အချိန်မှာ video တွေကို HD တော့မရဘူးအဲ့မဲ့တောင်းရတာအရန်လွယ်တယ်ဗောနော်အရှိဗီဒီယိုလိုမျိုးတင်းနေပါထည့်ပြီးရှုပ်ရှုပ်ရှက်ရှက်လုပ်စရာမလိုဘူး Okay အဲ့ဆိုတော့ဒီ friendly social browser လေးကိုကျွန်တော်တို့တောင်းပြီးတော့ Facebook account ဗောနော်ကျွန်တော်တို့ရဲ့ personal account ဝင်မယ်အဲ့ဒါဆိုတော့ကျွန်တော်တို့အရင်ဆုံး Facebook ကိုတွားလိုက်မယ်ပြီး continue ပဲပြီးလိုက်မယ်နော်အဲ့မှာကျွန်တော်ရဲ့ account ရိုက်မယ် fake account လည်းရတယ်ယူယူတုံးနေတဲ့ account လည်းရတယ်ဒါဆိုကျွန်တော်တို့ login နှိပ်ပြီးတာနဲ့ two factor ပေါ့နော် two step ခံထားတဲ့အလုံးဆိုရင်တော့ two step လေးတစ်ချက်ဖြည့်ပေးပေါ့နော် two step မခံထားတဲ့အလုံးဆိုရင်တော့ form မှာချက်ချင်းဒါ login ဝင်ပြီးသားဖြစ်သွားမယ် okay အဲ့ဒါဆိုရင်ကျွန်တော် video တစ်ပုဒ်လောက်send down ကြည့်လိုက်မယ်เนาะကျွန်တော်ရဲ့ profile ထဲမှာ video တွေ share လုပ်ထားတယ် only me နဲ့ပေါ့เนาะအဲ့လိုမျိုးမိတ်ဆွေတို့က video save ထားတာပဲဖြစ်ဖြစ် only me နဲ့ဒါဒီလိုမျိုးပေါ့เนาะ share လုပ်ထားတာပဲဖြစ်ဖြစ် video အရင်ဆုံးမှတ်ထားလိုက်မှတ်ပြီးသွားရင်ဒီ out down လေးမှာတိမ်ပုံစံလေးနဲ့ download လေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ download လို့ရပြီအဲ့ဆို video ရဲ့ဒီ base က download ခလုတ်လေးကိုနှိပ်လိုက်ပေါ့เนาะအဲ့ဆိုသူက file တွေကို save မလား photo ဒီ library တွေကိုတန်း save မလားမင်းကျွန်တော်တို့အလွယ်ပဲပေါ့နော် save to photo ရွှေ့ပြီးလိုက်မယ်။ဒါဆို तू อ่ะဒီလို loading အတန်းအဝိုင်းလေးပြေးပြီးတာနဲ့ download ဒီအဝိုင်းလေးဆက်ပြေးပြီးတယ်။ဒါဆို down ပြီးသွားပြီနော် okay ပြေးလိုက်မယ်။ပြီးရင်ကျွန်တော်တို့ along access to all ပေါ့နော်အဲ့လိုမျိုးလေးပြေးလိုက်မယ်။ तू permission ပေါ့နော်။ဒါဆိုနောက်တစ်ပုဒ်လောက်စမ်းတောင်းကြည့်အောင်နော်ဒီအောက်က download cloud လေးကိုနှိပ်မယ်။ပြန်ကျွန်တော်တို့ download ကိုနှိပ်မယ် save to photo နှိပ်မယ်ဒါဆိုဒီလိုမျိုးလေး loading ခဏဆွဲမယ်အဲ့ဒါကိုကျွန်တော်တို့စောင့်ပြီးတော့မှခဏလိုမျိုးအတန်းဝိုင်းလေးပြေးတာကိုဆက်ဆောင်လိုက်မယ်ဒီလိုမျိုး loading ဆွဲနေရုံနဲ့တော့ down နေတာမဟုတ်ဘူးပေါ့နော်ခဏလိုမျိုးပြေးသွားမှာ
เนาะอะโลမျိုးပြည့်ပြီးတော့ open ပြတော့ပြီဆိုရင် down น่ะပြီးတော့ပြီလို့ကျွန်တော်တို့ယူစားတယ်အဲ့ဒါဆိုတော့ကျွန်တော်တို့ photo ထဲမှာတစ်ချက်တွတ်ကြည့်မယ်ဆိုရင်ကျွန်တော်တို့ down ထားတဲ့ video ပေါ့เนาะနောက်ဆုံး down ထားတဲ့ video လေးကျွန်တော်တို့ကြည့်လို့ရရပဲဖြစ်ပါတယ်အဲ့ဒါဆိုတော့ဒီ APK လေးเนี่ยတော့လွယ်တယ် Facebook account ဝင်ထားမယ်ပြီးရင်ဟို only me နဲ့ share ရတာပဲဖြစ် video အဆက်30နှစ်ယူတော့ saveထားတာပဲဖြစ်ဖြစ်ပေါ့เนาะ save လောက်ထားရင်ဒီ save item ထဲမှာတစ်ချက်သွားပြီးတော့ကြည့်လို့ရတယ်ကို save လောက်ထားတယ် item လေးတွေတစ်ချက်သွားကြည့်လို့ရတယ်တမောက် only mine wall ထဲမှာ share ထားလို့လည်းရတယ်ပေါ့เนาะအဲ့ဒါဆိုတော့ဒီနီးလေးကိုသုံးပြီး Facebook video down မယ်ဆိုရင်တော့လွယ်တယ်ပြီးရင်ကောင်းတဲ့ချက်က friend only တွေ right နဲ့တင်ထားတဲ့ဟာတွေ group ထဲက video လေးတွေလည်းဒီနီးသုံးပြီးတော့ down လို့ရမှာဖြစ်ပါတယ်နောက်တနည်းအနေနဲ့ကလည်းဒီကောင်နဲ့ပဲပေါ့နော် friendly social နဲ့ပဲ down တာကိုကို Facebook တုံးနေနေ down နေကိုပြပြမယ်ပေါ့နော် only me နဲ့ share လောက်ထားစရာမလိုဘူးကျွန်တော်တို့ဒီ Facebook တုံးနေရင်းနဲ့ပဲပေါ့နော် Facebook တုံးနေရင်းနဲ့ပဲကျွန်တော်တို့ video လေးတွေဒီလိုမျိုးတွေ့မယ်နော်အဲ့လိုမျိုးတွေ့လာခဲ့ပြီဆိုရင်ကျွန်တော်တို့ကဟို friendly မှာသွားပြီးတော့ share လုပ်ပြီးသွား down စရာမလိုဘူးဒီလိုမျိုး post လေးကိုကျွန်တော်တို့share account နိုင်မယ် more option ကိုနိုင်မယ်ပြီးရင်ကျွန်တော်တို့ဒီ banner လေးတွေကိုဆွဲပြီးတော့ more ကိုထပ်နိုင်မယ်အဲ့မှာဟို outline လေးမှာ friendly ကျွန်တော်တို့တွေ့လိုက်မယ် outline လေးကဟာကိုရွေးမယ် open ရင် friendly ကိုရွေးမယ်ဒါဆိုရင်ဒီ video ဒီ friendly နဲ့တက်လာမယ်တက်လာပြီဆိုမှကျွန်တော်တို့ video တစ်ချက်နှိပ်ပြီးတော့ဖွင့်ပြီးတော့မှဒီပြီး out down လေးရပါတော့ download ကိုနှိပ်ပြီးတော့ download ကိုဆက်နှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ share ထားစရာမလိုဘဲနဲ့ပေါ့နော် open with friendly ကျွေးပြီးတော့ video ကိုချက်ချင်းတန်တောင်းလို့အဆင်ပြေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာနှီးနှမျိုးကိုပြပြခဲ့တယ်ပထမနှီးရတော့ browser နဲ့ Facebook link ကို paste ချပြီးတော့ down နှီးပါဒီကောင်က HD ပါရတယ်အခုဒီ friendly လိုမျိုး software လေးတွေအများကြီးရှိတယ်အကောင့်တော့ Facebook account login ဝင်ထားရတယ်ဒါပေမဲ့ HD ရမရတော့မသေးချောက်ဘူးမိတ်ဆွေတို့စမ်းတောင်းကြည့်လိုက်ပါဒီထက်ပိုကောင်းတဲ့ app တွေမိတ်ဆွေတို့တည်ထားခဲ့ရင်လည်း comment မှာရေးပေးသွားခဲ့လို့ရပါတယ်ဒီ video လေးက Facebook video တွေကို iPhone နဲ့ HD quality ရအောင်ဘယ်လိုမျိုးတောင်းမလဲဆိုတော့ video လေးပဲဖြစ်ပါတယ်တုံးလိုက်တဲ့ software ကတော့ Perfect Browser ကိုတုံးပြီးတော့လှုပ်ပြသွားခြင်းဖြစ်ပါတယ်အားလုံးပဲဘေးကင်းလုံခြုံကြပါစေ be safe